လက်ထဲမှာလက်ထဲမှာလူတွေယောက်ျားတွေမိန်းမတွေနဲ့တဲ့အိမ်တွေတော့ဆွဲနေတယ်ဆွဲနေတာရှိသလားအဲ့လိုမဆွဲဘူးလို့ဆိုရင်တမာဒိဋ္ဌိဖြစ်ပြီမေကတ္တစ္စာဖြစ်တာပေါ့ဘောဂဘောဂိစ္စာအလူတွေပါရင်တော့ဆွဲနေသလားအဆွဲရှိသလားလူတွေပါရင်တော့အဆွဲမရှိဘူးမျက်စိတွေနားတွေနှာခေါင်းတွေအာယတနာတွေလို့သာဆွဲနေတော့တယ်လူတွေတော့အဆွဲမရှိတော့ဘူးနာမည်လည်းမဆွဲတော့ဘူးအဲလူတွေသားတွေတော့မဆွဲပါဘူးလူတို့နာမည်လည်းဆွဲတတ်တယ်ပုံကြီးကိုဆွဲတတ်တယ်ပုဂ္ဂိုလ်ကိုလူတွေတော့ဆွဲတယ်လာကွာကိုတယောက်ခဲနေကြည့်မျက်စိမိုက်ကြည့်လိုက်အခုပေါ့လူတွေယောက်ျားတွေမိမရွယ်လို့စိတ်ထဲမှာဆွဲနေသလားမဆွဲတော့ဘူးဆိုရင်ဥပါဒါမရှိတော့ဘူးအဲရေးကြည့်တယ်မျက်စိရောမျက်စိတော့သိရမယ်ဓမ္မနုပါဒနာကစက်ခုံးသဗ္ဗဇာနာတိလို့ဆိုတော့မျက်စိလိုပဲသိရမယ်လူတွေလို့မသိရဘူးအခုကိုယ်စိတ်ထဲမှာလူတွေလို့သိနေဗလားမျက်စီတော့သိနေဗလားမျက်စီလိုပဲသိရပါမယ်။မျက်စီလိုပဲသိနေရမယ်။အမတို့အမေတို့ဘာတူလေးတို့ဘာလေးအဲ့လိုလေအဆွဲမရှိရတော့ဘူး။အဲ့ဒါလေးကိုတော်တော်ငြိမ့်နေပြီ။အဆွဲရှိလို့ရှိရင်အဆွဲခံတာဖြစ်သွားတယ်။ဥပါဒနဲ့ခံတာမျက်စိရောလူလို့ဆွဲတယ်ကဲမှန်လားမှန်ပါဘူးခင်ဗျာအဲမမှန်တော့မျက်စိကိုလူလို့ဆွဲတာဘာခေါ်ဒိဋ္ဌိပါဒာအဆွဲခံတာမြန်မာလူပြောပါအဆွဲအဆွဲခံတာအဆွဲမရှိရဘူးဟိုကမြတ်စွာဘုရားကဟောတာကစက္ခုံးစပဇာနာတိလို့ဟောတာကိုကဲမျက်စိကိုလူလို့ဆွဲသေးသလားရပါဘူးအာအဆွဲပါဘူးအဲ့လိုဘုရားဆိုင်မဆွဲတော့ဘူးဖရာလို့ဆိုရင်လားပထမတော့ဖြစ်သွားပြီမဆွဲတဲ့ခန္ဓာဖြစ်သွားပြီအနုပါဒာနဲ့ခန္ဓာဖြစ်ပြီတကယ်ငြိမ့်ပြီအဲ့လိုဘုရားဆိုင်တားတယ်ရှိတယ်ဈေးအယောင်းနဲ့ဆိုင်မောတင်ထားတဲ့ဝါးရီစီသေးတယ်ရှိတော့ရှိမှာပေါ့ရှိဝင်တဲ့စိတ်ကမဆွဲပဲနဲ့ရှိတာနဲ့စိတ်ကဆွဲတာနဲ့တူတယ်လားမတူဘူးလားမတူပါဘူးခင်ဗျာရှိတာကဘယ်လိုနေတော့သူ့ဘာသူရှိရှိတာကဘယ်လိုနေတော့သူ့ဘာသူရှိအဆွဲရှိတာကဘယ်လိုနေတော့ငါဓာတ်လေးရှိသေးတယ်စိုးစမ်းငါဓာတ်လေးရှိသေးတယ်ရောင်းကုန်လေးရှိသေးတယ်ဟုတ်ကဲ့လားအဲ့ဒါဆွဲကဲတည်ပြီးတဲ့အဲ့ဒါဟောရတဲ့တော့ပါပါလေ။တန်ကြောင့်ဖြစ်တဲ့တန်ကြီးဟာအဲတန်ကိုဆွဲပြီးတန်ဆာသွားတာပဲ။အဲကို့ဥစ္စာကကို့ကိုပြန်ဆွဲသွားတယ်။ပြန်ဆာသွားတယ်။သိရလား။ကို့ရှိတာပဲ။ကို့ရှိတဲ့တန်ကဘယ်ပို့လိုက်ကြတော့။ဂုံကကို့ရှိတဲ့ဂုံကဘယ်ပို့လိုက်တော့။ဟုတ်တယ်မို့လား။အရာတော်တန်မဥက္ခာယထားရမလန်းတန်ကြီးဒီဥပ္ပစီတိပြည်ဤတဲ့တန်ကတန်ကြီးပြည်သွားတယ်တန်ကြီးကဒီခါလဲဘယ်ပို့လိုက်တုံးဆိုတော့တန်ကြီးဆိုကြီးမွားပြီးတော့မကောင်းတာဖြစ်သွားတာပေါ့မရတဲ့ဉာဏ်ဖြစ်သွားတယ်အဲ့ဒါဘ누구ကပို့လိုက်ကြတော့အဆွေကပို့လိုက်တာပါတော့တန်ကြီးတန်ကြီးကဘ누구တန်ကြီးတော့တန်ရဲ့တန်ကြီးအဲ့ဒီဒကမာကြီး
တိုင်ရဲ့တန်ကြီးတော့သိတာပေါ့တိုင်ရဲ့တန်ကြီးတော့သိတာပေါ့မရှိနဲ့ကို့မှာဘာတွေရှိတယ်ညာတွေရှိတယ်လို့မလုံနဲ့ကျိမ့်ပြီဗလားဟောဖုံဖုံကြီးကြီးတော်မှာမင်းလားသင်္ကန်းလေးဆွဲတာနဲ့အဆွဲခန္ဓာဖြစ်သွားတယ်ဘာခန္ဓာတော့အဆွဲခန္ဓာပါဗျာကို့ကကုံလေးရောင်းနေတယ်ဥမာတသမီးတွေလည်းကြောင်းထားတယ်ပေါ့အစုံပေါ့မျက်စိမင်နာရင်ရှိသလားအဆွဲရှိသလားကိုယ့်ကိုကြည့်သက္ခုံသဗ္ဗဇာနာတိသောဇံသက္ခုံသဗ္ဗဇာနာတိအဲတရားဆိုအဲ့လိုဆက်ရတယ်တရားဆက်ရတယ်မျက်စိရှိတယ်လို့နားရှိတယ်လို့သိနေသလားသမီးသားတွေကုံတယ်ပတ်ခံတယ်ရောရွှေရွှေငွေရောစိတ်နေရောရှိတယ်လို့ဆိုမလားအဖွာကတော့ကိုမာတော့မျက်စီတွေနားတွေနှာခေါင်းတွေရှိတယ်အပြင်ဘက်မှာတော့ရူပါယုံတတ္တယုံခန္ဓာယုံတွေရှိတယ်အဲ့လိုမှစိတ်แทဖြစ်နေပြီဆိုလို့ရှိရင်အစွဲမရှိတော့ဘူးအဲ့ဒါမျက်စီကိုလည်းသိရမယ်ဆိုတာကတကယ်သိသွားရင်အာယနာတွေလည်းခန္ဓာတွေလည်းဒီလိုပြောရပါလေပါဠိပါဠိကတော့သက္ကုံသဗ္ဗဇာနာတိပြောပါလေ အပြင်မှာလည်းယူပါယုံမရှိနဲ့ယူပါယုံခန္ဓာယုံယတယုံဖုတ္တပါယုံဓမ္မယုံမင်းမလားအာယုဘဏ္ဍပါတော့ဘာပါပါ6ပါးဓမ္မယုံကလူကဓမ္မယုံဖြစ်သွားတယ်ပြင်းမှမလဲအာယုံ၆ပါးပဲရှိတယ်အတွန်းမှလဲမျက်စိတွေနားတွေနှာခေါင်းတွေကြားတွေကိုယ်ကြီးတွေပြီးတော့မနှောတွေဘယ်နှပါတော့အဲ့ဒါတွေရှိတော့တယ်စိတ်ထဲမှာသူမကြီးတော့လည်းသူရောင်းလို့ပဲလို့ရှိမှာမတော့ကြတော့ထိုင်နေကုန်မယ်ကိုယ်မှရောင်းရမှာမလို့ပဲသားရဲသမီးတွေလည်းမရှိဘူးအဲလိုမရှိဘဲနေရမှာစိတ်ထဲမှာတက္ကမကြီးလည်းဘုန်းကြီးကြီးပေါ့မေတ္တာကြီးပေါ့အိမ်ထဲကနေကိုယ်စိတ်ထဲရင်ကိုယ်ဖြစ်နေတယ်ဘယ်မှာဖြစ်ရမှာတော့ရဟန္တာကအဲစိတ်ထဲမှာဖြစ်ရမှာကျွဲ့နေလို့ရှိရင်ဘယ်လိုဖြစ်ပါမလို့အဲအဲ့လိုခရီးဆိုင်အဲ့ဒါကတရုတ်ထဲကြံတဲ့အခါမှာအဲ့လိုခရီးဆိုင်လို့ဖြစ်တယ်။အမှားတော့ရပါတယ်။စက်ခုရူပံရူပခန္ဓာဆိုခန္ဓာပဲ။ဒါဖွဲ့ရတယ်။ဒါမျိုးမဲ့ဆိုဘဲကတော့စက်ခုံဇပ္ပဇာနာတိစက်ခုံဇပ္ပဇာနာတိလာတော့ကို့မှာမျက်စိကြီးရှိပါတယ်ဆိုမခင်ဝင်ရှိသလား။မရှိပါဘူး။အဲ့လိုအမှတ်ရမယ်။တန်တန်ကလည်းကိုလုံးရောမပါရဘူးနာမည်လည်းမပါရဘူးအဲ့ဒါရှိသေးတယ်ဆိုရင်နောက်ဘဝရှိတယ်တရားနောက်ဘဝရဟောတာကသက္ကုံသဗ္ဗဇာနာတိယူပေသဗ္ဗဇာနာတိနာမည်ဗဇာနာတိပဲရှိတော့တယ်ဒီမဲ့ယူပေသဗ္ဗဇာနာတိဆိုရင်အပြင်ဘက်ကယူပါယုံနော်အမြဲတမ်းကလေးတွေရှိတယ်ကြောင်းတယ်ရှိတယ်အိမ်တွေရှိတယ်မြေဧကပရောရှိတယ်ဘယ်နဲ့ဧကရှိတယ်လို့ငါအဲ့လိုရမရှိနေတော့နဘဝရောက်နေပြီဘယ်လိုကရောက်တဲ့တော့ပြောစမ်း
ကြည့်တယ်ဆိုရင်ဘယ်သူကရောက်တော့ဘူးမြေဧကရဲ့ရှိသေးတယ်အိမ်ဝန်းကြီးကဘယ်တော့ကျဲတဲ့အမွေကဘယ်တော့ဆိုင်နေအမွေကလူမနေနဲ့ခါရဲသူကသူရရရလို့မွေးချင်းချင်းရတာမဟုတ်ဘူးလားမလူနဲ့ရံဖြစ်တတ်တယ်ကိုယ်ကိုယ်ကိုယ်လည်းမုန်းငါတဲ့ချက်စားပါလေပါရောက်စားအဲ့လိုလုပ်စားရဲ့မိလားကိုမှာပါတယ်ရှိတော့မျက်စိမှာပါတယ်ရှိတော့မြင်တာပဲရှိတာမျက်စိမှာပါတယ်ရှိတော့မြင်တာပဲရှိပါဘူးရူပါယုံကပဲပါတယ်ရှိတော့ပြတာပဲရူပါယုံကပါတယ်ရှိတော့ပြတာပဲအဲ့ဒီနှစ်ခုကတွန်းပြီးတော့မျက်စောပြရလို့မရှိဘူးအဲ့လိုတွေ့တွေ့ရတယ်ရှင်သာရိပုတ္တရာဆိုမှမရှိဘူးစိတ်ထဲတယ်စိတ်ထဲတယ်အဲ့အဆွဲမရှိတဲ့ခန္ဓာဒီကမာကြီးလိုနဲ့နှံ့ကြည့်လိုက်ရုံပဲအဲ့လိုစက်ခုံးစပဇာနာတိယူပဲစပဇာနာတိဆိုရင်မရှိတော့ဘူးအဲ့ဒါကိုမဲ့ပြီးတော့ဟိုဟာသွားမှဘိုင်းနေအိမ်နေပတ်ဆံတယ်ရှိရင်ဘယ်လိုဖြစ်တော့တန်ခါတန်ကြီးတဲ့သောဆောင်တန်ခါတန်ကြီးတဲ့တန်ခါတန်ကြီးတဲ့ကောင်များအဲ့လိုရှိရင်တန်ခါတန်ကြီးတဲ့ကျော်ဘယ်ဟာကြီးစားတော့တန်ကြောင်ကြီးပဲမစားဘူးလားစားပါဘူးတန်ကြောင်ကြီးစားတော့တန်ကြောင်ကြီးကကိုယ်ကောက်ကိုလဲမသွားဘူးလားလဲမသွားဘာတုံးလို့ရသေးသရောအဲ့ဒါရှိသေးတယ်လို့ဆိုကြပါမျိုးတာမဖြစ်လာတော့တန်ကြီးကြီးတဲ့တန်ကြီးကိုစားပြီးတော့ကိုယ်ကောက်သွားတယ်လို့ပဲတဲ့အာရတော်မလန်ဥဋ္ဌာရတယ်တန်ကတန်ကြီးကမလခေါ်တယ်ကျွေးလို့လည်းဒီလိုပါပဲမလဓာတ်တုံးတွေလည်းဒီလိုပဲမလခေါ်တယ်ဓမ္မကြီးတို့လည်းရှိသေးတယ်ဆိုရင်ဘာတော့မလားမလားဆိုတာဘာတော့အငြိအကျေးအဲ့ဒါရှိရင်ငါကိုကရှိရင်ကတကယ်စိတ်စင်ကြင်ကြယ်ကြယ်ကြီးရှိခြင်းတယ်မဟုတ်ဘူးလားမှန်ပါဘူးဟောတက္ကနိကြပိုးအရေးကြီးတယ်ခုကလည်းအရေးဆိုင်တိုင်းတော့တိတ်မကြည့်ပါဘူးဆွေလေးဒီရသားလေးကြံနေသူကြံနေသူရဲ့ယူပိတ်စီဟောကိုမောင်နေနှမတွေယူမှာပဲငကတေမြဟိုကအဝေးရမလာခင်မအေးကြီးဖြုတ်ထားတယ်။ဘယ်ရောက်မှမသိပါဘူး။ပြီးတော့သူကကြီးယူထားတယ်။ဖျားတော့ဘယ်ပေါင်းလိုက်ရပြီနဲ့လိမ့်ပြောသေးတယ်။မိုးကြင်ကြင်အဲတရားကဘယ်လိုနေတော့ဆက်ခုံးစားပဇာနာကြီးမဟုတ်လား။မှန်ပါတယ်တော့အဲ့ဒါဟောတဲ့သူဝင်နေစပဇာနာတိကိုအဲ့ဒီရွှေကိုလည်းအဲ့လိုဟာရင်ငါရွှေလို့သူ့ရွှေသူ့စီသေးတယ်လို့အဲ့လိုမလုပ်ရအောင်ဒါကြောင့်မဆယ်ပါးတိလာလေးတွေပါလေးတွေစောင့်ကြည့်ရတယ်အဲ့လိုမသိအောင်လို့သုံးမလို့ရှိလို့ရှိရင်ငါဟာစီသေးတယ်နဲ့မရတဲ့ငါမရစီသေးတယ်ငါသားတယ်စီသေးတယ်အိုမြတ်စွာဘုရားဟောပုံနဲ့တူအောင်လုပ်ရမယ်။စက်ခုံးရာဘုရားနာတိမျက်စီပဲရှိတယ်။ပေါ်တိတိဓမ္မတော့ကမင်းကြီးအရှင်ဘုရားဘာမှမရှိတော့ဘူး။အာနာတွေလည်းမရှိတော့ဘူး။အရှင်ဘုရားလက်ထက်ကသိချာသေးလည်းပဲရှိတော့တယ်။ဘာနာလက်တွေဟိုကပိတ်ပဲလို့ဘာမှမရှိအောင်သူ့ထုတ်လို့မရတော့ဘူး။အဲ့ဒီတဲသူခေါ်တာထွက်လိုက်တာနဲ့အဲ့ဒါဘာကဘာဖြစ်ကြုံလန်ကလံကြီးဖြစ်တယ်ဒကမာကြီးတို့အော်ဒါစိတ်ခေါ်တာလေဘာဖြစ်တာတော့လံကြီးဖြစ်ပါလေခင်ဗျာအဲအဲ့လိုဥပမာမြတ်စွာဘုရားပေးတဲ့ဥပမာသာနာတန်ကြီးတက်တော့ဘုရုစားတော့သာနာပါပါခင်ဗျာအဲတန်ကိုစားတယ်ဒကမာကြီးတို့လည်း
တန်ကြီးဖြစ်မှာလားတမဏိဆိုတာမစားတော့ပါဘူးတမဏိကတန်ကြီးမတက်ဘူးစတိန်စတိလက်စစ်စတိန်လက်စစ်အညစ်ကြင်းပြီအဲ့ဒါဘုရားရဟန္တာကြီးခေါ်တယ်ဒကမာကြီးတို့ဘယ်ဟာလေးတွေကအညစ်ကြေဆုံးလို့မဲလို့ရှိရင်ဘယ်မှာဘာရှိသေးတယ်ဘယ်မှာဘာရှိသေးတယ်ကြီးတွေလည်းရှိသေးတယ်ဘာတွေလည်းရှိသေးတယ်အဲ့လိုသွားသွားမလုံးနဲ့လုံးလိုက်လို့ရှိရင်တန်ငါဘာဘာတက်တော့အဲအဲ့လိုမှတ်တာတန်ငါတန်ကြီးမတက်ဘူးဆိုရင်ဘယ်လိုနေတော့ဖြူစင်ဖြူဖြူစင်တော့ဘာအယောင်မလာဘူးလားသာပါတယ်ခင်ဗျာအဲအဲ့လိုခရူဆိုင်ကိုကိုကိုအိမ်မှာဘာရှိကောင်ပြောစမ်းဘာမှမရှိပါဘူးခင်ဗျာမြန်ဒီမှာဆိုယူပါယုံမဲ့ရှိတယ်ဘာရှိတော့ယူပါယုံမဲ့ရှိပါမယ်ခင်ဗျာကဲယူပါယုံဟာရွှေလားဟုတ်ပါဘူးဒီလိုဆိုတန်ကြီးတက်သေးလားတန်ကြီးတက်တော့ပါအဲအဲ့လိုအဲ့လိုစိတ်ကလေးတဲ့စိတ်ကလေးတဲ့ညံကလေးနဲ့မရှိဘဲနေလိုက်ရုံပဲအဲညံမသွမတာညံသွမ်းလိုက်တာနော်ညံသွမ်းလိုက်တာဆိုတမာဒိဋ္ဌိခေါ်တယ်ဒါရောတမာဒိဋ္ဌိတမာဒိဋ္ဌိပွားပေးရတယ်ဒါမှလေဘကြီးဘာရှိတော့ဘာမှမရှိပါဘူးခင်ဗျာဟာလေဘကြီးဆွဲကျိုးဆွဲကျိုးဆွဲထားတယ်ကဲငါဆွဲကျိုးလို့မထင်ဘူးလားမထင်ပါဘူးမတည်ရမှာဆိုရင်ထုတ်လို့ရသေးလားရတော့ပါဘူးပြောမဝါဘူးလားဝါသလားဝါပါတယ်ဝါတာပါတော့သိပါမလားအဲ့ဒါကိုရွှေဖြစ်သွားတယ်သူရွှေပြီးတော့ငါရွှေလေးလို့လုပ်သွားတယ်ရွှေရွှေတိုင်ထားရင်ပြစ်စားဖြစ်နေပါဘူးငါရွှေလေးလုပ်သွားတယ်ငါရွှေလေးလို့ဆိုတာဘာထတာတော့လာငါဘာဖြစ်လာတာတော့အဲငါရွှေလေးမလုပ်နဲ့ငါဥစ္စာလည်းမလုပ်အဲ့ဒီကနေပြီးတော့အညစ်ပြစ်ဖြစ်တာဘုန်းကြီးကြီးလည်းသင်္ဃာအခောက်ဆဲမှာတခါလဲကိုပြည့်ဒီပြည့်ပြင်းနေတယ်ဘုရားငါတိတယ်ဟာမင်းတို့မဝင်လဲအောင်ဒါမတ္တတန်ကဆိုတာဝင်ရတယ်အလုံးပြည့်မရှိဘူးပေါ့မဝင်နဲ့အောင်ခုနေ့ရှိမှဝင်ဘာဘူးမဲမဲလို့ပြောတာဘာဘူးထားလို့လောက်ပါလိမ့်မယ်ဘေးရတော့မသိဘူးဟဲ့ဒီလိုရှိတယ်ကွာတန်ကြီးပါဘာထတာတော့တန်ကြီးထတာပါခင်ဗျာအဲတန်ကြီးထတယ်လူတွေရောမထဘူးလားထပါတယ်ခင်ဗျာဘုဒ္ဓဂါကြီးတစ်သေးကြီးလူတန်းတိုင်းဝိုင်းတော့ထွက်လို့အဲ့ဒါဘယ်လိုမရိပ်မိလို့လဲမြတ်စွာဘုရားကစက်ခုံစပဇာနာတိယူပေသာစက်ဖို့တော်ထားပါအောင်ငါးငါးမျက်စိဆိုပါဦးယူပေသာပဇာနာတိမှာလူတွေလို့ဆိုသလားဆိုပါပါဘုရားနတ်တွေလို့ရောဆိုသလားဆိုပါပါဘုရားဘာတွေလို့ဆိုတဲ့တော့ဘာတွေယူပေဆိုတာအဲ့ဒီတိုင်သူဆိုတဲ့အတိုင်းကိုကတိလိုက်ရုံပဲအဲယူပါယုံသာယူပါယုံပဲနောက်ကြတော့ဒါလူအာယနာဆိုရင်လည်းယူပါယနာပဲဓာတ်ဆိုရင်ယူပါယဓာတ်ပဲခန္ဓာဆိုရယူပခန္ဓာပဲယူပပါရင်ခန္ဓာအဲ့ဒီဟာကိုကိုယ်ဟာလို့လိုက်တော့ကိုယ်မှာဗာတက်တော့တန်ကြီးရပါတော့မြတ်စွာဘုရားတို့ရန်နာတော်မှာအဲ့ဒါလိုမလုပ်လိုက်တာလေးတခုပဲကွာတယ်ကဲဒီမှာကြီးကမဖြစ်ဘူးဖြစ်တယ်လို့ထင်တယ်ကဲကြမ်းကြမ်းပြင်းလေးတော့မှာကုံလေးချသူကလေးတွေဗားလေးတွေပေါ့မလုပ်သေးတယ်စက်သူကနှိုက်သွားပြီနာဓာတ်နဲ့ကြီးဓာတ်နဲ့ပေါက်လိုက်မှာပဲမပေါက်ဘူးလားပြောစအဲ့ကောဆက်ကြည့်ဘူးရတော့ခရမ်းလေးတော့မယုံသေးတော့ဗားတယ်တော့ယူပါယုံယူပါယုံသေးတယ်မသိနိုင်တုံယူပါယုံဒါတော့ပဲထားလိုက်တာပဲပါပါခရမ်းမခဲရင်လာကြီးတန်ကြီးရေအဲ့ဒီတန်ကြီးကရေစိုးနေတာဘာစိုးနေရောရေစိုးနေပါလားအဲ့ဒီရပါတော့တဏှာခေါ်တယ်တန်ကြီးရောရေမြေကြီးရဲ့မြုပ်တာတော့မြေကြီးကလည်းမြေကြီးပဲတန်ကဆိုရလဲမြေကြီးပဲရောထားတယ်တော့တန်ကြီးကမြေကြီးဖြစ်သွားတာပဲပြည့်ဓမ္မကြီးရောလည်းမမြုပ်မြုပ်ထားရလဲမြေကြီးဖြစ်သွားတာပဲမိရှုရင်လည်းပြာကြီးဆိုတော့မြေကြီးဖြစ်သွားတာပဲငကောငကောတိုင်ကမြေကြီးဒကာကြီးတော့ဗာကြီးတွေတော့မြေကြီးတွေ
ပါဗျာအဲ့ဒါပထုဓာတ်ဒီလိုပြောရင်ပထုဓာတ်ခန္ဓာငါဓာတ်ပြီးတော့အဲ့ဒါကဘာတစ္ဆာတော်မျက်စိနဲ့ယူပါယုံကဘာတစ္ဆာတော်ဆက်ပါပါဗျာအဲသံရေးတတာကဘာတစ္ဆာတော်တမှုရာတစ္ဆာပါဗျာဥပမာနဲ့ဥပမာနဲ့ဘာလို့ကိုယ်စိတ်ကိုကြည့်လိုက်ကိုယ်စိတ်ကိုကြည့်လိုက်သူကကိုပြောတာမဟုတ်ကိုယ်စိတ်မှာတန်ကြီးတက်နေပြီ။ကိုယ်မှာတန်ကြီးတက်နေပြီ။အဲ့လိုဆော့ဆော့ပဲ။သမာဓိတည်းမရှိရင်တန်ကြီးတက်။သမာဓိတည်းသာရှိလေပါ။သမာဓိတည်းသာရှိလေပါ။အဲ့တော့သိတည်ပေးရတယ်။သမာဓိတည်းကအဲ့လိုသိတာလို့သိလိုက်တော့တန်ကြီးမတက်တော့ဘူး။သမာဓိတည်းခဏခဏဆော့ပဲ။အဝေးလက်ကောက်ခဲတဲ့လက်ပတ်နိုင်တဲ့ဝတ်တော်မယ်ဆိုရင်လည်းအဲ့ဒါတန်ကြီးတန်ကြီးလို့ဆိုပြီးဝဲရအဲ့ဒီတွေပါလေဝဲရမဖောင်းတိန်နေကြိုင်မျက်မှန်နေဆိုတော့အဲ့ဒါဘာလုပ်တာတော့တန်ကြီးတွေပါဗျာတန်ကြီးတွေဆွတ်တာတန်ကြီးတွေပြက်မှာငါဟာလို့တော့မလုပ်နိုင်နဲ့လုပ်ရရင်တရားဇူပါယုံကြီးဟောကမျက်စိကမြင်တာကြီးမြင်တာကြီးနဲ့ဇူပါယုံကြီးကငါဟာဖြစ်သေးတာပြောစမ်းဖြစ်ပါဖြစ်ပါညာကအဲ့လိုညာအဲ့တော့မှတန်ခြင်းမတက်တန်ခြင်းမတက်ရင်မပြစ်သွားဘူးပြစ်သွားတယ်အဲ့ဒါငါဟာငါဥစ္စာခေါ်တယ်တန်ခြင်းကဘယ်သူဆုံးဆိုတန်ခြင်းပဲတန်နဲ့တန်ခြင်းနဲ့တူရလားတူပါဘူးဗျာဘယ်ကတန်ခြင်းဖြစ်တော့တန်ခြင်းဖြစ်ပြီးတော့အဲ့ဒါပါဗျာတန်ခြင်းဖြစ်ဒကမာကြီးကဘယ်ကဖြစ်တော့စိတ်ကစိတ်ကငါကုန်တယ်ငါဟာမရောက်ပါလေဘူးသူတကာလေးတော့ရောင်းရတယ်ဆိုယူယူပေါ့သူတကာရွှေဆိုင်တွေကရောင်းရတယ်ကိုယ်ဆိုင်ကလူပြည့်မဲမဲပြောင်းမလာလေကြောင်းရောက်တော့အတန်းကမတည်ပဲမနေနိုင်တော့အဲ့ဒါကိုစဉ်းစားရလားစဉ်းစားပြရကိုယ့်အကူတန်ကြီးတက်တာသိမလားတန်ကြီးကဘယ်ဟာကလာတော့တန်ကပဲလာတယ်အဲ့ဒါတန်ကြီးမတက်အောင်ပဲလို့လုပ်မတော့ဆိုမှမြင်မြင်ရောတိုက်ထားရတာပေါ့ကုံနေကုံနေပေါ့မဟုတ်ဘူးလားမှန်ပါဗျာအချို့မှာကလက်ဖူးဆိုရဆွေတိုင်းတွေကိုအများကြီးဒါတွေသွားပြီးလုပ်မနေနဲ့တဲ့ပြီဆိုရင်ဘာမှမတန်နိုင်ဘူးသူကဘသူတည်တော့ရောက်နာမဲ့ပြေးသွားတယ်ဟုတ်တယ်မို့လားဟုတ်ပါဗျာအဲငါကလေးကမလုပ်နိုင်နဲ့သူကသူတည်တယ်တည်ရတယ်ဒါကလမ်းသွားပုံပြောတာပါဒါကသမာဓိတ္တိသမာသင်္ကပ္ပကအဲ့လိုသွားတယ်ပြောတာပါဘာလို့အရေးပါတော့အဲ့ဒါသမာဓိတ္တိသမာသင်္ကပ္ပဘာတစ္ဆာတော့ဘကတစ္ဆာပါဗျာအဲ့ဒါမှသမာလမ်းဖြောင်းနေပြီဖြောင်းပြောနေသမားတည်းကလမ်းပြောက်ပြောနေ။လမ်းကြီးတက်တဲ့ရွှေကိုငါဥသာလို့ဆိုတဲ့ဟာကဘာတစ္ဆာတော့။ရွှေကဘာတစ္ဆာတော့ဒုက္ခတစ္ဆာပါဗျာ။ဒီထဲမှာအငြိစ်တက်တယ်ကဘာတစ္ဆာတော့ဒုက္ခတစ္ဆာပါဗျာ။အဲ့ဒါပဲ။အဲ့တန်ကြီးမတက်ဘူးဆိုရင်ဘာတစ္ဆာတော့ဒုက္ခတစ္ဆာပါဗျာ။နေရာတိုင်းပါနေရာတိုင်းသစ္စာလေးပါရှိတယ်နင်တို့ကမရိပ်မိလို့တပည့်တော်မာကြီးခံနေတော့သစ္စာလေးပါနေရာတိုင်းမရှိဘူးအဲ့ဒါလိုလေးလားယခုဒုက္ခသစ္စာလို့ဆိုပေးလိုက်တယ်မှန်တာပဲမမှန်ဘူးလားမှန်တယ်လားမှန်ပါရဲ့ခင်ဗျာပထမတန်းဖြစ်တဲ့တရားတွေကိုပြောနေတယ်ခေါင်းကြီးနဲ့လူကြီးနဲ့ဘုကေကြီးနဲ့ဘာကြီးတော့ယခုသာသနာတည်းအဲ့ဒါပဲအာရဏပဲသိရမှာပဲအဲ့ဒါကလည်းမနှောရလဲမနှဲစပဇာနာတိဟုတ်လားသိတာကြီးကယောက်ျားကြီးလားမိန်းမကြီးလားဟုတ်ပါဘူးဗျာ။ဗာကြီးတော်မာယုံပါဗျာ။မနာယတနာအဲဓမ္မယုံကအာယုံအဲ့ဒါလေးနှစ်ခုခွဲပါ။တန်ကြီးလာမတက်ပါရင်နဲ့တခါတည်းနေပါရောက်ပါလေ။ဆက်ချင်းရောက်တယ်
那边是嘞，说了，把这啥弄？对了个，把这啥弄？错了个？错了个？错个，门还也是那个错呢，不是个错呢，冇不啦？不是个错呢，把它错弄，不是个错啦，门好不是一干，门好干，是不啦？是啦，那个。哎，你干啊，把这啥弄？哎，罗马这啥办啥子嘞？没说白你来用嘛？把这啥弄？你要咋的了？没要过来的卡的，娘啊，不他妈让东北来的，卡的。哎呀，你那个先生，俺咱这得不了，得比。我家里啊，白毛来的，花心的，我咱这得比。没要你啊嘞，就没一边抓比，咱这没得，咱这没得不了，得是啦。大都没来的嘞，不下庄的嘞，感觉没得胡啦。感觉在大把烤肉。对呀，有把用了，那边慢慢有把用了。所以咱呢，感觉也带你的来是吧？不如念的中。这个嘛，有点念的，有点念的，哦，莫胡啦。哎，大慢慢先生。要过过抓也没人，人没没干的啥，还有地上把的啥肉，你那个把的啥肉，咱这么点不来，我碰见你，咱这点抓来，这个马鸡就来这点宝贝，没的，亏的，就抓了把肉干肉，哎，这个马鸡要过完了，这里他过完了，咱这么点你来呀，哎，我这不来吃的啦。哎，多加多。啊。